ယောဂ COVID-19 တတိယလိုင်းခန့်စားနေရတဲ့မြန်မာနိုင်ငံထဲကိုယောဂကာကွယ်ကုသရေးအတွက်လိုအပ်တဲ့စီးပွားနဲ့ဆေးပစ္စည်းတွေကိုမြန်မာအိန္ဒိယနယ်စပ်ခေတ်တွေကနေအရေးပေါ်တင်သွင်းခြင်းကိုဩဂတ်လ2ရက်မှာစတင်ခွင့်ပြုလိုက်ပြီဖြစ်တယ်လို့ကလေးတမူးနယ်စပ်ကုန်သွယ်ခြင်းများအသင်းဥက္ကဋ္ဌဦးလှမောင်က CNN သတင်းဌာနကိုပြောပါရစေ။ကျောင်းတရားဝင်ဟိုဒီဟောဘောတော့ခွင့်ပြုချက်ပေးပြီးသားဆိုတဲ့အကြောင်းကျောင်းကသားလည်းပြောပါလေ။ဒါကကျွန်တော်ကကုန်သွယ်မှုဖွင့်ပေးတာမဟုတ်ဘူး။ကိုဗစ်ကာကွယ်ရေးဆေးတွေကိုဗစ်နဲ့ပတ်သက်တဲ့ဆေးတွေပေါ့ဗျာ။ကိုယ်နဲ့ treatment လုပ်မဲ့ဆေးတွေပါတယ်တင်သွင်းနိုင်လို့ရအောင်ဥပမာဖြင့်ကျွန်တော်တတ်မှတ်ထားတဲ့ဟောရှိပါလေ။ကျမကြီးဝင်းဌာနနေပြီးတော့မှဟို basic ကိုရောယာယီ FG ရောတင်ရမယ်ယာယီ3လအတွက်ခွင့်ပြုမယ်။ဒါနဲ့ဆိုရရယ် every community ရမှာကျွန်တော်ပြင်နေရတယ်။ဒါတွေရမှာပစ္စည်းတွေဖြစ်ပါတယ်။ဥမာအဖြစ်ကျွန်တော်ပြောမယ်။အိုဟာရဲဆိုတဲ့ဒီကြာစာမျိုး။နောက်ပြီးတော့ဟိုတိုက်ခဲပြောင်းစေးတွေဟာမျိုးပါလာစီဘောလိုပါလိုမျိုးပေါ့ဗျာ။တော့ဟိုဟာမျိုးပါတယ်ကျွန်တော်တို့ antibiotic တွေပါတယ်ညာဒီတော့ပေါ့နော်။ COVID-19 ရောဂါကာကွယ်ကုသရေးအတွက်လိုအပ်တဲ့စီးပွားနဲ့ဆေးပစ္စည်းတွေကိုတင်သွင်းခွင့်ပြုရမှာလေ။အစားအသောက်နဲ့စီးပွားကုကဲရေးဦးစီးဌာန FDA တင်ပြရမှာဖြစ်ပြီးတော့တင်သွင်းခွင့်လျှောက်ထားရမှာ၃ရက်ကြာမှာဖြစ်တယ်လို့လည်းသိရပါတယ်။ဒီမှာပါရတင်သွင်းမဲ့ကုမ္ပဏီကလိုအပ်တဲ့စားစရာအပြည့်စုံကိုအိန္ဒိယဘက်ကလိုအပ်တဲ့ရောင်းသူကပေးတဲ့စားစရာတွေတင်ပြမယ်ဒီလို။အဲဒေါက်ကူမန့်မှာပါရမရဘူး။ဟိုလာစား6မျိုးရှိတယ်ကော။ Channel တစ်ခုပေးတာပေါ့။ Number 1 gain နဲ့ 2A ကိုဖွင့်ပေးမယ်။ COVIDဒီနေပါတဲ့စီဝါရီအတဲနဲ့အောင်ဆိုပြီးတော့ကွန်ပျူတာ only a so အပေါ်မှာပါတို့ကွန်ပျူတာဒေသခံကုန်တဲ့ရဲ့အနေနဲ့ကုန်ပစ္စည်းကိုမြန်မာနိုင်ငံဘက်ကိုတင်သွင်းဖို့အတွက်ဝယ်ယူတဲ့အခါမှာလဲအိန္ဒိယနိုင်ငံမိုးရေးကတစ်စစ်တင်သွင်းတာဖြစ်ပြီးတော့ကုမ္ပဏီတွေကဓာတ်ရိုက်ဝယ်ယူတာမျိုးမဟုတ်တဲ့အတွက်အဲ့ဒီအခြေအနေတွေကိုလဲတရားဝင်ဖြစ်စေဖို့စီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကဘလို့လုပ်ပေးနိုင်မှာဖြစ်ကြောင်းစတဲ့အချက်တွေကိုလဲလက်ရှိမှာတမိုးဒေသခံကုန်တဲ့တွေကမျှော်လင့်နေပါတယ်အရှိနေဆက်ကိတ်တွေဖွင့်လှစ်ပေးတာကစေဝါနဲ့ဆက်ဆက်ဈေးပစ္စည်းတွေကိုမြန်မာနိုင်ငံထဲကိုတင်ပို့ဖို့အတွက်သာဖြစ်ပြီးတော့မြန်မာဘက်ကသွင်းကုန်တွေကိုတော့လက်တလောပြန့်တက်ထားမှာဖြစ်တယ်လို့လည်းအိန္ဒိယနိုင်ငံပြည်နယ်အစိုးရကအကြောင်းကြားထားတာဖြစ်ပါတယ်။အိန္ဒိယနိုင်ငံမဏိပူရာအစိုးရအနေနဲ့ပြီးခဲ့တဲ့မတ်လ9ရက်ကစတင်ပြီး COVID-19 ရောဂါကြောင့်မော်ရင်းမြို့တလျှောက်ရှိအင်ဒိုမြန်မာနယ်ဆက်ကိတ်ကိုအကန့်အသတ်မရှိပိတ်ထားဆဲဖြစ်ပြီးတော့အခုဒိတ်ပြန်လည်ဖွင့်လှစ်မှုကပြည်နယ်အစိုးရအနေနဲ့အိန္ဒိယကမြန်မာနိုင်ငံကိုဆေးပစ္စည်းတွေတင်ပို့မှုအတွက်သာခွင့်ပြုတာဖြစ်တယ်လို့လည်းသိရပါဗျ။လက်တလုံးမှာနိုင်ငံတွင်း COVID-19 ကာယရောဂါကြောင့်သေဆုံးသူအရေအတွက်ဟာနိုင်စင်စတိုင်မြင့်တက်နေပြီးစစ်မှန်ရင်တဲ့အောက်ဆောက်ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရမနေ့ကအထိတခွဲအထိပြုလူနာအသစ် 3689 ဦးသေဆုံးသူ330ဦးရှိခဲ့တဲ့အတွက်မနေ့အထိစုစုပေါင်းဟာအထိပြုလူနာ3000ကျော်ရှိခဲ့ပြီးတော့သေဆုံးသူ1000ကျော်အထိရှိလာပြီဖြစ်ပါတယ်။